ခန်းနဲ့မိသားစုနဲ့နေရင်နေရင်အမျိုးမျိုးကိုလေ့လာခြင်း။ဒါတော့တမီတို့အားလုံးမင်္ဂလာပါ။အိမ်ပုံစံအမျိုးမျိုးကိုသိရှိဖို့အတွက်တောက်တမီတို့ရဲ့ဖက်စာအုံစာမျက်နှာစနစ်ကပုံလေး၃ပုံကိုလေ့လာကြည့်ကြရအောင်နော်။ပထမဆုံးပုံလေးကိုကြည့်လိုက်မယ်။ဘလူးပုံစံလေးလေးတထက်အိမ်လေးဟုတ်တယ်နော်။ဘာရင်နစ်ကထားလဲဘာရင်နစ်မူထားလဲဆိုတာတာဝသမီးတို့ဘာသာဆက်လေးလာမယ်ဒုတိယပုံလေးကိုကြည့်လိုက်မယ်သူဟာတိုက်ကအမြင့်ကြီးပဲပရင်ပေါက်တရားလဲအများကြီးပဲအဲ့ဒါကိုတိုက်ခန်းတွေလို့ခေါ်တယ်ဒုတိယပုံလေးကိုကြည့်လိုက်မယ်သူဟာတထက်တိုက်လေးတထက်အိမ်လေးပေါ့နော်ဘာရင်နစ်စောက်ထားတာလဲဘာရင်နစ်ကထားတာလဲဆိုတာတာဝသမီးတို့ဘာသာဆက်လေးလာမယ်နော်သောသမီးတို့ရဲ့ပုံလေးစာအုပ်စာမျက်နှာ73ကပုံလေးကိုကြည့်လိုက်ကြရအောင်နော်ပထမဆုံးပုံလေးကိုကြည့်မယ်ပုံလေးကစာအိမ်ပုံစံနဲ့မတူဘဲနဲ့အောက်ခြေမှာတိုင်ရှည်ရည်နဲ့စောက်ထားတယ်နော်အဲ့ဒီအိမ်ကိုခြေတန်းရှည်အိမ်လို့ခေါ်တယ်ဘာရင်နဲ့မိုးထားလဲဘာရင်နဲ့ကာထားလဲဆိုတာသောသမီးတို့ဘာသာလေ့လာမယ်နော်ဒုတိယပုံလေးကိုကြည့်လိုက်ကြရအောင်ဒုတိယပုံလေးရလဲခြေတန်းရှည်အိမ်လေးပဲเนาะသူကဘာနဲ့မိုးထားလဲဆိုရင်ဓနိနဲ့မိုးထားတာပါဒုတိယပုံလေးကိုကြည့်လိုက်ကြရအောင်သူကတော့ဘာနဲ့ကထားလဲဘာနဲ့မိုးထားလဲသာတို့သမီးတို့ပါတာပဲလေ့လာမယ်နောက်ဆုံးပုံလေးကိုကြည့်လိုက်ကြရအောင်သူကဘာနဲ့မိုးထားလဲဆိုရင်အင်ဘတ်နဲ့မိုးထားတာပါเนาะဒီပုံလေးတွေကိုတတိစာလီလေ့လာပါပြီးရင်ဆရာမနဲ့တူတူမေကွန်လေးတွေကြည့်ကြည့်ကြရအောင်နော်တာဝသမီးတို့ရဲ့ဖက်စာအုပ်ထဲကပုံလေးတွေကိုလေ့လာပြီးသွားပြီဆိုရင်ဆရာမအခုမင်းမဲ့မေကွန်လေးတွေကိုအတူတူဖြည့်ကြည့်ကြရအောင်နော်မေကွန်နံပါတ်ကကြီးအိမ်ပုံတွေတူသလားတဲ့မတူဘူးနော်မေကွန်နံပါတ်ခကွေတိန်နဲ့တိန်ဘာတွေမတူတာလဲဘာတွေမတူတာလဲဆိုရင်တချို့အိမ်တွေကတထဲအိမ်တချို့အိမ်တွေကခြေတန်းရှိရင်တချို့ကတိုက်ခန်းတချို့အိမ်တွေကအမိုးတွေကတူတေကာထားတယ်အကာတွေလည်းမတူညီကြဘူးเนาะမတူရမှန်တမျှကိုတာဝသမီးတို့ကပြောပြရမယ်เนาะမိခုနံပါတ်ကငယ်ရတော့ဘာရင်းနဲ့စောက်ထားတာလေတဲ့တချို့အိမ်တွေကတစ်တင်းနဲ့စောက်ထားတယ်တသားပေါ့เนาะတချို့ကဝါးရင်းနဲ့စောက်ထားတယ်တချို့ကအုတ်တင်နဲ့စောက်ထားကြတာကိုတွေ့ရမယ်နော်မေခုနံပါတ်ကကြီးဟာဘာရင်းနဲ့မိုးထားတယ်လေတဲ့တချို့ကသူနဲ့မိုးထားတယ်တချို့ကအင်ဖက်နဲ့မိုးထားတယ်တချို့ကဓနိနဲ့မိုးထားတယ်ဆိုတာကိုပုံထဲမှာအလေးလာတွေ့ရှိရပါမယ်နော်မေခုနံပါတ်၅ကဘာရီကထားတယ်လေတဲ့တချို့ကဝါးရင်းနဲ့ကထားတယ်တချို့ကတစ်သားရင်းနဲ့ကထားတယ်တချို့ကအုတ်တင်နဲ့ကထားတာကိုတွေ့ရပါမယ်ဆရာမနဲ့တူတူမေခွန်းလေးတွေကိုဖြည့်သွားပြီးသွားရတဲ့အခါမှာတော့သာဟုသမီးတို့ကအိမ်အမျိုးမျိုးရှိရဆိုတာကိုတည်သွားပြီးနော်တိန်နဲ့တိန်မတူဘူးဆိုတာလည်းတည်သွားပြီးနော်ဘာရီမတူဘူးဆိုတာကိုလည်းလည်လာပြီးသွားပြီးအဲ့တော့တသားမိမိတို့နေခြင်းတဲ့စိတ်ကူးတွေကအိမ်လေးကိုမဆုဆောင်တဲ့မှာအခုပဲစွကြည့်လိုက်ကြရအောင်နော်တာလို့သမီးတို့အိမ်မျိုးမျိုးအကြောင်းကိုလေ့လာပြီးသွားတဲ့အခါမှာတော့ဆရာမကမိခွန်းလေးနှစ်ခုလောက်ထပ်ပြီးမိချီအောင်မယ်နော်ပထမမိခွန်းလေးကတော့လူတွေအိမ်မရှိရင်ဘယ်လိုနေကြမလဲတဲ့ဘယ်လိုဖြစ်လာမလဲဆိုတာစဉ်းစားကြည့်လိုက်ကြရအောင်နော်လူတွေကနေစရာအိမ်မရှိဘူးဆိုရင်မိုးရွာတဲ့အခါမှာမိုးတွေဆိုမယ်နေပူတဲ့အခါမှာနေပူတံကိုခန်းစားကြရမယ်မိမိမှာရှိတဲ့ဥစ္စာပစ္စည်းတွေကိုလည်းသူတပားလူယူတာခန်းကြရမယ်ဒါကြောင့်မိသားစုတိုင်းအတွက်အိမ်ကမရှိမဖြစ်လိုအပ်တဲ့အရေးပါတယ်ဆိုတာတာတို့သမီးတို့သိထားရမယ်နော်နောက်ထပ်မိကွန်လေးတစ်ခုကတော့လူတွေဘာကြောင့်အိမ်နဲ့နေချင်းကြတာလဲတဲ့ဘာကြောင့်လဲဆိုရင်မိမိမိသားစုတွေလုံခြုံမှုရှိအောင်လို့တဘာဝဘေးအန္တရာယ်ကနေမိသားစုတွေကိုကာကွယ်နိုင်အောင်လို့အိမ်နဲ့နေချင်းကြတာပါနော်ဒါဆို
မိသားစုတိုင်းမိသားစုတိုင်းအတွက်အင်္ဂါအရေးကြီးတဲ့ဆိုတာတာရုသမီးတို့သိသွားပြီနော်။တာရုသမီးတို့ကလည်းမိမိရဲ့မိသားစုမိမိရဲ့နေအိမ်ကိုတမောထားလေစားကြရမယ်နော်။တာရုသမီးတို့ကမိသားစုနှစ်နေအကြောင်းကိုလေ့လာပြီးသွားပြီဆိုရင်ဖတ်စာအုပ်ထဲကလေ့ကျင့်ခံလေးတွေကိုလိုကြရအောင်နော်။စာမျက်နှာ 14ပုံလေးစစ်ချေခတ်ပါတဲ့။ဒါဆိုအောက်ကဆရာကွက်မှာကြည့်လိုက်မယ်။ဆရာမပုံလေးဆရာမနဲ့သူ့ရဲ့ဘေးကအသက်ဆိုင်ရဲ့ပစ္စည်းကိုရှာမယ်။ဘာလဲတွေ့လဲ။စီထိုးကဒါဆိုရင်ဆရာမနဲ့မသက်ဆိုင်တဲ့ပစ္စည်းကစီထိုးအဲစီထိုးရဲ့အောက်ကအကွက်ထဲမှာစစ်ချေခတ်ပေးလိုက်ရုံပဲနော်။ကျန်တာကိုတာဝန်သမီးတို့ဘာသာဖြေပါမယ်။စာမျက်နှာ 55ပုံတွေကိုကြည့်ကြရအောင်သူကရှင်တွဲပေးရမှာကြည့်လိုက်မယ်ပုံမှာဒီဘက်မှာမိသက်သမားမိသက်သမားနဲ့တက်ဆိုင်နဲ့ဟိုဘက်ကပုံကဘာဖြစ်မလဲမိသက်ကဖို့ဟုတ်ပြီနော်ကျန်တဲ့ဟာတွေကိုလည်းသူနဲ့တက်ဆိုင်ရန်တက်ဆိုင်ရာကိုရှင်တွဲပေးရပါမယ်ဒါတို့ရဲ့ပုံလေးစာအုပ်ထဲကပုံမှာပဲရှင်တွဲကြမယ်နော်ဆာမျက်နှာ 6ပုံလို့ကြည်လိုက်မယ်။သူကလည်းရှင်တွဲပေးရမှာ။လေးပုံရှိရနော်။ပထမပုံကိုကြည်လိုက်ပါရလေ။ထမင်းတွေရင်းတွေ။သူကဘာနဲ့ဟိုဘက်မှာရှင်တွဲပေးရမှာလဲ။ဘာဖြစ်နိုင်လဲ။၃ပုံများမှာထမင်းစပွဲရှိရဲ့။အဲ့ဒါနဲ့ရှင်တွဲပေးရမယ်။ဟုတ်ပြီနော်။ကျန်တာတွေကိုလည်းတအားတို့သမီးတို့ဘာသာရှင်တွဲပေးရမယ်။စာမျက်နှာ19ပုံကိုလည်းကြည်ရအောင်။သူကလည်းရှင်တွဲပေးရမယ်။အဲ့တော့ စာမျက်နှာ19ပုံကိုလည်းသူနဲ့သက်ဆိုင်ရာသက်ဆိုင်ရာရှင်တွဲပေးရမယ်။တာရုသမီးတို့ရဲ့ပုံလေးစာအုပ်ထဲမှာပဲရှင်တွဲကြရမှာနော်။အခန်းနဲ့မိသားစုနှစ်နေတင်ကန်းစာလေးရတော့ဒီလောက်ပါပဲနော်။နောက်ထပ်တင်ကန်းစာတွေမှာကျန်တွေ့ကြမယ်။တဒါ